الحمد لله رب العالمين والصلاة والسلام على رسوله الكريم. جو لجارے مسلم تو روزمیا نے میو می میو بھا باؤ لکھیا ڈگنی شنیا میں کیسا گا لا کیسا وا آزیا ونے دیا تنی شیا لے پھر پارے ကျွန်တော်တို့တွေဟာအစ္စလာမ်ဘာသာဝင်ဖြစ်တယ်ပြဿနာတစ်ခုပေါ်လာလို့ရှိရင်ကုရ်အန်ကျမ်းလာဗျာဒိတို့အရာအလ္လာဟ်အဆုံးဖြတ်ဖက်တမန်တော်မြတ်ရဲ့အဆုံးဖတ်အဆုံးအဖြတ်ဖက်တို့လှည့်ကြပါတယ်ဖိုင်တနာဇာအုံဖီရှိုင်အင်ဖရူဒူအီလာလောဟ်ဝါရာဆူလီဒီတော့လက်ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တမန်တော်မြတ်ရဲ့ဩဝါဒတွေကိုကြည့်မယ်ဆိုရင်อิสลามโลกมาหะดีษโลกมาอัจฉิสงจ้างหาบุคารีจ้างဖြစ်ပါတယ်အဲ့ဒီဘူခါရီจ้างရဲ့ပထမဦးဆုံးဟะดีษဩဝါဒတော်ကိုထောက်ပြပြသည်အန္နရဇူလ္လာဟ်ဆလ္လာလ္လာဟ်အလัยဟီဝဆလမ်ဇကရရမဒွန်ဖကာလ်လာတဆူမူဟတ်တာတရဘူလ်ဟီလာလ်ဝလာတုဖရူဟတ်တာတရောဖအင်ဂုမ်အလัยကွမ်ဖဒူရူလာဟ်လာမီဝဝင်ကြလာမီဝထွက်ကြفإن غم عليكم فاقدروا له لا لي فوقيني تويت يا يذكر لهم لكم ماذا فإن غم عليكم فاقدروا له أكيو الله أجاون تكوكو جاون فوقيني فاقدروا له تويت يا قال النبي صلى الله عليه وسلم صوموا لرؤيته وغفروا لرؤيته فإن غضي عليكم فأكملوا عدة شعبان 30 لا مي واوي لا مي واتوى هون قويني شعبان لأغو توزة في أملو أقول تيبيامي أوه دارو تيتا نظر دا سنو مجابا قال النبي صلى الله عليه وسلم إنا أمة أمية لا نكتب ولا نخطب أشاروا هكذا هكذا يعني مرة 29 أو مرة 30 تمانو مياكا تو أرب أميو داريو ينهم بيرو جون الريها ويلي لا نكتب ميدفو ولا نكتب سيلة مجودفو ديرو لا سرالي نسي كوينة دلا يبان دوزينة دلا تويتا تاقا اوه دارو နေနေလေးအောက်စင်းဖြစ်တာလို့ခေါ်ပါဓမ္မသတ်ကျမ်းကဲလာကြည့်ပြီဘယ်နှယောက်ကမြင်ရမှာလဲအဝင်မှာဘယ်တစ်ယောက်အထွက်မှာဘယ်တစ်ယောက်ခေတာယာကျမ်းဆိုတာဟာမော်ဗီကျောင်းတိုင်းအစ္စလာမ်တက်တူတိုင်းမှာဓမ္မသတ်ကျမ်းအနေနဲ့မသိမနေရကျမ်းကြီးပါဝိဇာကန်ဘစ်ဆမာအီလာကာဘီလ်အီမမ်ရှဟာဒတ်အူလ်ဝါဟီဒ်အလ်အာတ်ဖီရူယတ်အလ်ဟီလာလ်ရမ်ဇန်လဝင်ကောင်းနေမှာလဲတိမ်တလာရှိနေရင်ယူသားဖြောင်းမတ်တဲ့လူတယောက်လက်မြင်လက်ခံလိုက်ရာဂျူလန်ကန်အော်အင်မရာယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ဟူရန်ကန်အော်အဘဒန်ကျုံမဲဖြစ်ဖြစ်သခင်မဲဖြစ်ဖြစ်ဖြစ်ချင်တာဖြစ်လဝင်မှာတယောက်မြင်လက်ခံလိုက်ဒါကအဝင်းအထွက်ဝိလာကန်ဘစ်ဆမာအီလာလမ်တုဘလ်ဖီဟီလာလ်ဖီတရ်အီလာရှဟာဒတူရဂျူလိုင်အထွက်အဝင်းမှာတယောက်အထွက်မှာအထွက်ကြရင်နဲ့ယောက်ျားနှစ်ယောက်အောက်ဒူဒီမုရဂျူလင်အဝင်းမရောအတိုင်းယောက်ျားကတယောက်မိန်းမကနှစ်ယောက်နီးလက်ခံလိုက်نن لي سلايو ايني جان وقد صح ان النبي صلى الله عليه وسلم قبل شهاده المواهب في رؤيه هلال رمضان رمضان لاوي دو تمن دو ميها تياو تو لو تياو يا ثوت سو جيك كو تدي خان جيك كو لكن مو كده جاء عربي في جنان غايب ايني جان هدايه جان ادويتي زمن نمبر 195 حديث اوادر جاء عربي تمندو ميتم
အရပ်တော်သားတယောက်ရောက်လာတာ။ဒါအင်ဒီရောအိတူလ်ဟီလာလ်တမန်တော်မြတ်ကြီးခင်ဗျာကျွန်တော်လက်မြင်ခဲ့တယ်တဲ့။သူစစ်တော်ကာလ်အတ္တရှတ်အလ္လာအီလာအီလ္လာဟ်ဟဲ့ကောင်မင်းအလ္လာယုံသလားတဲ့။ကာလ်နာအန်ကျွန်တော်ယုံနေ။ကာလ်အတ္တရှတ်အန်မုဟမ္မဒန်ရာဆူလ္လာဟ်ငါမုဟမ္မဒ်အလ္လာဟ်တမန်တော်ဖြစ်တာမင်းယုံသလား။ကာလ်နာအန်တော်သားတယောက်တမန်တော်မြတ်ထံရောက်တမန်တော်မြတ်ကြီးခင်ဗျာကျွန်တော်လက်မြင်ပါတယ်။ဟေကောင်မင်းအလာယုံလားယုံပါလေခင်ဗျာငါကောယုံလားယုံနေယာဘီလာလ်ဟေဘီလာလ်တအားအဇင်ဖိနတ်ဖလ်ယဇူမူအဇာဆိုကောရအကောရူဇာဆောင်ကြတယောက်ချေတိုးလာဘာမှမမင်းအင်းကြီးရှိလားတူပါခေါင်းမုံပါလားမပဘာမှပပောက်တော်သားတယောက်တမန်တော်မြတ်ထံရောက်တမန်တော်မြတ်ကျွန်တော်လက်မြင်တယ်မင်းအလားယုံလားယုံနေငါယုံလားယုံနေဟေပေလာအကန်ခိုးလိုက်တော့ကွာရန်ကုန်စကားနဲ့ဆိုပြီးထိုးလိုက်တော့ပြီးရောဒါကအိုင်နီကျန်အိန္ဒိယပြည်မှာကျွန်တော်တို့ငယ်ငယ်ကလေးတွေကအူတူတူဖြစ်သားတော့မှာဒါတာလီမူအစ္စလာမ်ကျန်မௌလာနာကီဖာတူလ္လာဟ်အိန္ဒိယမုဖ်တီဂျူအဲ့ဒီကျန်အတွဲလေးသမင်နာ60နဲ့9ရဲမှာပါရာလီကိုမူရင်းနိုင်ဖတ်ပြတယ်ရမဇန်ရှရီဖ်ကေဂျန်ဒ်ကေလီယေမုအ်တဘာရ်ရှဟာဒတ်ကျာဟဲရမဇန်လမ်းယဝါဝင်တဲ့အခါရှဟာဒတ်တသိခံချက်ဟာဘလောက်မှခိုင်လုံပါဒလေအဂါရ်မတလာဆာဖနာဝအကယ်၍နေထွေးရအရာမတန့်ရှိမသလန်အဘရီယာဟူပါရူတိန်တလာရရှိနေမယ်မြူရီရှိနေမယ်ဆိုရင်လေသူရမဇန်ရှရီဖ်ကေဂျန်ကေလီယေအက်ဒီန်ဒါရ်ပရဟေဇဂါရ်စချေအဒမီကီဂဝါဟီမုအ်တဘာရ်ဟဲယူသာဖြောင်းမတ်တဲ့လူတယောက်ရဲ့သက်သေခံကြလောက်တယ်ဒီဌာနတော့ဂျာဟေမာရ်ဟူယောက်ျားဖြစ်ပါစေယာအောရတ်မိန်းမဖြစ်ပါစေအာဇာဒူတခင်ဖြစ်ပါစေယာဂူလာမ်ကျွံဖြစ်ပါလေယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်ကျွံဖြစ်ဖြစ်သခင်ဖြစ်ဖြစ်ဖြစ်ချင်တာဖြစ်တယောက်တည်းမြင်တမ်းပြီရှေ့ပြောမလို့ဒီဌာနတော်နေယာအစ်စီတရာဂျစ်ရှက်ကဖာစစ်ခုနာဇာဟိရ်နီဩဇာဟိရ်မေဒီန်ဒါရ်ပရဟေဇဂါရ်မာလူမ်ဟူတာဟိုဥစကီဂဝါဟီဘီမုအ်တဘာရ်ဟဲယာနာတော်လေအခုကအလုံးပြန်စစ်တာ ਉਹ ညတတော်ကိုစစ်တာပလိတ်တီတောင်တော်မစစ်ဘူးလာကြောတင်စစ်တာအစ်စီတရာဂျစ်ရှက်ကဖာစစ်ခိုလာဇာဟိရ်နီလူတယောက်ကြီးလိုက်တယ်လူကောင်းမယ်ကောင်းကောင်းမမူဝိဆက်ရတယ်တတ်တတ်ရရရှိတယ်မျက်မြင်အဖြစ်ဒီလူပြောအောင်တခိုးဇဘိုးဇဘုံလူပြောအောင်ဘာမှအကြောင်းမရှိရင်နဲ့ဥစကီဂဝါဟီဘီမုအ်တဘာရ်အဲလိုလူရဲ့သက်သေခံကြလဲလုံလောက်ကဲကြောက်လာကြတယ်မွတ်စလင်သူတော်စေပေါင်းတို့ခင်ဗျာဒီနေ့ဝါဝင်တုန်းကမန္တလေးမှာလက်မြင်ခဲ့ကြတယ်လူကြီးလူကောင်းတွေမြင်ခဲ့မန္တလေးမြို့ဟာမွတ်စလင်အများကြီးပါအဖွဲ့တွေလည်းအများကြီးပါအားလုံးလက်တင်ကြီးတညွတ်ထဲဝါဝင်ခဲ့ကြဥပဆိုင်တို့လူပုဂ္ဂိုလ်တွေပါဝင်လာခဲ့မိမြင်တာပေါ်ဗျာမမြင်ဘဲနဲ့ဘသူကလိမ့်ပြီးတော့မြင်တယ်လို့ပြောမှာတော့ဝါကျွဲ့မွေမိတ်ကမြင်တယ်လူပေါင်းပေါင်းစိတ်ကျော်ကမြင်တယ်ပလီပေါင်းဆယ်ကိုလုံးကျော်ကနမဆွတ်တယ်ဒဝေမှာမြင်တယ်ရှေဘဘွဲ့ကြီးစုမှာမြင်တယ်မန်လေးမှာတောင်မြင်သေးတယ်မောင်မြညုံမြင်ဇဝဲမြင်ဤစုမြင်မန္လေးမှာလည်းမြင်အဲ့ဒါလည်းမခံနိုင်ဘူးဆိုတော့ဆက်ခွဲဘာကြောင့်စဉ်းစားရတယ်မန္လေးမှာလာအဝင်ကအထွက်မှာမောင်မြင်မှာမြင်တယ်ဇဝဲမှာမြင်တယ်ဤစုမှာမြင်တယ်ဘာကြောင့်တချို့ပုဂ္ဂိုလ်တွေကမြင်တယ်လေအဲ့ဒါဘူးတော့နည်းနည်းလေးပြောပြတယ်ကျွန်တော်တို့တိုင်းသားအစ္စလမ်ဘာသာဝင်တွေကနှစ်ထပ်ကွန်းကျွန်ဖြစ်ခဲ့တယ်။နေချင်းအင်္ဂလိပ်တွေဝင်လာတော့အင်္ဂလိပ်ရဲ့ကျွန်လည်းဖြစ်ခဲ့ရ
ငွေချင်းနဲ့အတူပါလာတယ်မွတ်စလင်တွေကနိုင်ငံခြားယဉ်ကျေးမှုတွေပုတ်ကွင်းလာတယ်အဲ့ဒီနိုင်ငံခြားယဉ်ကျေးမှုတွေကျွန်လည်းဖြစ်ခဲ့ရလက်ပြန်လာတချိန်ကမိုးဆက်ဆက်တဲ့ကဖေရိုးကနေအနာရဘုကုမူလာလာငါအကြီးဆုံးငါဖျားဖျားတော့ဖျားအကြီးဖျားကျုပ်အနာအီမာမူလ်အလာငါမူဖီကျုပ်အီမာမ်ကျုပ်ထဲကကျွန်တော်တို့ကကြောက်နေတယ်နောက်ဆုံးဘလောက်အနာသုံးလာတော့ဆိုရင်စက်တင်ဘာလ24ရက်ဟာမန္လီတမြို့လို့အကျေပမာပြီတပီလုံးကလာကိုလက်ခံပါလဲနဲ့မဟုတ်သေးဘူးလေ24ရက်နေလာမကြည့်နဲ့25ရက်နေမှာကြည့်ဗျာဒိတ်ဗျာဒိတ်မုခဘတ်လေကုလ်ဖီရာအူမူဇာဖီရိုစီဖီရိုဖွဲ့လာနောက်ကမူဇာလည်းပေါ်လာတာပဲအမန်တရားတရားကြဖုံးကားလို့မရပါဘူးဖီရာအောင်ရင်အန်ဇေဟာမကြပါဘူးပွားရပါတယ်ဓမ္မဒီကြီးသူဖြစ်ခဲ့တယ်ခင်အဆက်ဆက်မြင်ခဲ့ပြီတော်လိုင်းရေးကောင်းစီတဲ့ဒီနေ့ဆိုရှက်လေးနေသေးအင်္ဂိပြန်တော့ဘုံကြီးရဲ့ပါတော့သူတို့ရဲ့ head လည်းပါတော့ကျန်းနေခဲ့တာဒီကကျွန်တော်ရဲ့နိုင်ငံသားယဉ်ကျေးမှုဘုရားတရားကြီးရဲ့တာသီးပြည်ကြီးမှုကြီးကျန်းနေခဲ့သေးတယ်။ဖေရအောင်မပြန်သေးဘူး။အင်္ဂလိပ်ဖေရအောင်ကပြန်သွားတာ။နိုင်ငံသားယဉ်ကျေးမှုကြီးမှုတော့ဖေရအောင်ကဒီနေ့ထိခြေကုပ်ယူလေ။ဂျပန်ခေတ်ကယဉ်ကျေးလေးမျိုးပြောင်းလက်တွေ့ပါ။နေတဲ့နေအင်္ဂလိပ်ပြောင်းလိုက်နိုင်ငံသားသားပြောင်းသွားတာ။နာမည်တော့မပြောပြသေးဘူး။ဂျပန်ခေတ်ရောက်တော့ပြန်သွားတယ်။လေးငါးဆောင်နေနေတော့ဒီကောင်ပြောင်းနေလား။ဝိလာရိတ်ကကြတော့သူကလည်းဒီမှာအိမ်တော်ကြနေတော့ဟောသူထွက်သွားတော့ကလေးကငါးနှစ်သားတော့နောက်ငါးနှစ်လောက်မှအချိန်ကြီးရတော့ပြန်လာတဲ့ခါကျတော့သူကသူ့သားလေးအတွက်ဖလက်ကလေးဝယ်လာတွေးတယ်ငါသားငါးနှစ်သားငါးနှစ်သားဆိုငါးနှစ်ရွယ်ဖလက်ကလေးယူလာဓမ္မပြီးရောသားကငါးနှစ်ကြီးနေပြီဟာငါသားဖနက်စီးဟာပပဘယ်လိုစီးမလဲရောက်စီးပပကျွန်တော်ဒီတော့ကကြီးနေပြီပပဖနာကသီးနေသီးနောက်ဆုံးသီးကြတဲ့ဖနာကိုပွေ့ရသွားတယ်အဲ့တော့အခုလဲကျွန်တော်တို့ညီတို့ကောင်တွေငယ်သေးတယ်တို့ကကြီးတယ်တို့ပြောတာများတော့တို့ဖြူရင်ဖြူမဲရင်မဲတို့ခိုင်းတို့ဖန်တို့စီးခိုင်းတဲ့ဖနာကိုမင်းတို့စီးမစီးရင်စီးဟာဒါဖက်စစ်ပဲဗျာတို့လာမြင်နေဆိုရင်မင်းတို့မြင်မြင်သားနဲ့မမြင်ဘူးဆိုလို့မိုက်တကြောမမြင်ဘူးကြတော့ဖက်စိတ်ကြီးလို့အစ္စလာမ်မှာဖက်စိတ်မရှိဘူးတခါလာမြင်နေဗျာယူသားကမြင်ရအဲတော့တခါရင်ကတိကတ္တလိုက်သိတယ်မုစိကဘယ်နှတော့ကြီးရမယ်နှစ်ခုမှအမဲစဲကဘယ်တော့ဖြူရမယ်မိနာယူကမှန်သလားဒီနေ့တိုင်းဒီမင်းတို့အုပ်ချုပ်နေတဲ့သမတကြီးတွေရေသွားနာယူတိုက်ကြီးနှလုံးတိုက်နှမျိုးလုံးရမှာပဲလွှဲမယ်မင်းနိုင်ရမှားနေလာလီကအဆောင်လားအတဲလားနမတ်ဖတ်ပြီးလားဟာမမင်းအောင်ကျွန်တော်ဗမာသမိုင်းကြီးလေးလာတဲ့လူတွေသိကြပါလိမ့်မယ်မန်းလေးမှာကျွန်တော်တို့ဒီဘယင်းကြီးကြီးဆုံးကဗမောဆရာတို့ဆိုရရှိပြတ်တယ်ဘယင်းကချစ်လက်ချစ်တယ်ကြီးလက်ချစ်နေတယ်တရေကြတော့ဘမောပြာတော်เจ้าကိုအပြစ်ချနေတော့အဲ့တော့ဒီကိုရင်ကြီးတွေကလမ်းဆွဲတခါလေသူကစိတ်ကလေးခိမ့်ပါလိစူရအဲ့တော့ကျွန်တော်အခုမောင်ကြီးအချင်းချင်းတိုက်ကြလို့ပေါ့ဗျာကိုရင်ကြီးတွေကတိုက်လို့ပြိတ်ထားတယ်လမ်းထွက်ပြီးတော့ကိုရင်ဖြစ်ပါလိမ့်ကလေးစိတ်ကလေးတော့ပြီဟမ်တရေကြတော့ဘမောပြာတော်เจ้าဝင်ကိုရင်ကြီးတစ်ပါးကလမ်းမလဲမဟုတ်เจ้าနေမှာသူ့အခန်းထဲမှာဒီရဲ့ချင်းအောင်လေးတွေမှာသူအသာလေးစိတ်ကလေးတော့ဟိုပလိတ်ကနေရေးတယ်ဗမောဆရာတော်ကြောင်းနေမှာကိုရင်တပါစိတ်ကလေးတော့ဗမောဆရာတော်ကကြားတော့အပြည့်တွေ့ဟာကိုရင်လေးငါကြောင်းကကိုရင်လေးတွေလမ်းထွက်ရင်းစိတ်ကလေးတော့ကိုပြောပါတော့ကွာအခုတော့သူ့ကြောင်းနေမှာသူ့ခန်းနေမှာသူ့ချင်းအောင်လေးမှာသူကသူတိတိကလေးတော့ဗျအပြည့်မဟုတ်ပါဘူး
မင်းတို့အဲ့ဒီတဲ့ပို့ပြီးဆရာကြီးလေးကတော့ပြောစီတော့အခုတော့မင်းတို့ကကြောင်းနေဦးလေအခန်းထဲဝင်ရှင်အောင်မကြီးတော့စိတ်ကတော့တည်းတယ်အဲ့ဒီသူ့ပထိုးလေးပါသင်္ကန်းလေးပါမကြီးလေးမဟုတ်တာတော့ပြရလေဦးမေခလာမီမင်းလည်းပေါ့ဗျာတော်ပြီလို့အဲ့တော့ဒီတာနာရှိဆောင်ရှိရတယ်ဆိုတာဟာအလုံးတန်သိချင်ရှိရပါဒီကြောင်းပြောအဘူဒါဝီကျမ်းထဲမှာပါတဲ့သမန္တော်မြတ်ရဲ့ဩဝါဒတော်တစ်ပါးကျွန်တော်ပြီးပြီးတော့တတိယဆိုရင်အောက်ချက်ကောင်းအယက်ရဲ့ဇမန်သမန္တော်မြတ်ကမှာတော်မူခဲ့ခိတခိရောက်တော်မယ်လာရက်ကာမင်းအစ္စလာမ်အစ္လာအစ်မူအစ္စလာမ်ဆိုတာအမည်ပဲကြံဝလာရက်ကာမင်းအကုရ်အာန်အစ္လာရတ်မူကုရ်အာန်ဆိုတာလည်းသက်သလုံးနေပဲကြံတော့မယ်ဝမသာဂျီဘုမအာမီရာပလီကြီးတဲ့တော့သိစားကုရ်အာန်ဆိုတာတကယ်လို့အစ္စလာမ်ဆိုတာအလီပလီကြီးတွေကစားဝိယခရာဘုမင်းအလ်ဟူဒါဒါမဲ့အဲဒီပလီကြီးတွေမှာတရားကြမှာဆိုတာမရှိလက်ရှိပြောပြီးရှိတယ်ဝအူလမာအူဟွမ်ရှရ်ရူမန်တဟတာဒီနစ်ဆမာဒီမောအောင်ဒီမြေကြီးမှာအသောသောလူရီဟာဒီမောင်ကြီးတွေပဲတပ်ပူဒီမင်းအင်းဒီမ်အလ်ဖီတနာဝတူဒူဖီဟ်ပြဿနာတွေဒီလိုထဲကထွက်မယ်ဒီလိုထဲကပြဿနာတွေဝင်သွားမယ်လက်မြင်လာလဲသူတို့မမြင်ဘူးပြောတာလဲသူတို့ကျွန်တော်ကဘုရားလိုက်ရမှာတော့လူကြီးမင်းရခင်ဗျာလက်ကပါလူတက်နေပါရည်ဒီမှာကျွန်တော်ငုတင်နေရဘလောက်ကြောင်အောက်ကြနောက်ကြဖြစ်နေလို့ရနေတာခြိုက်နေနေကျွန်တော်တော့တခါလေးကုနာတော်ဘုန်းနဲ့ပြောတယ်ကျွန်တော်တို့ရဲ့တခိစကင်လေးကမင်ဘာကိုတက်ထားတော့ပုံငယ်300ရံတက်တာအဲ့တော့အစွာထုတ်ကြီးနဲ့ထောက်တက်တာဒီမင်ဘာ300 300အစွာထုတ်ကြီးနဲ့ဖေးမှထားနေတယ်လာကမှာသူအိမ်မက်ကိုမဲ့လို့မရအဲ့တော့ကဘာငူစီနေလဲနှုတ်ကြလာပြီခုနကကျွန်တော်ကဘာပတိကြီးအမိတ်ရှိတဲ့တိုင်းအလမ်းနဲ့အရမီစကားအင်းမူဖလတ်နိခတ်တာပြည်ရပြီအစ္စလာမ်လေကကဘာလူကြီးကလက်ခံလာရပါအချိန်ရှိလို့အသေးစိတ်အိမ်မပြပြန်ကျွန်တော်လည်းနှိုးလာပြီကျွန်တော်ခလေးနေမဟုတ်ဘူးသူတို့ဖတ်တဲ့ကုရ်အန်ကျွန်တော်တတ်ပြီဘူခါရီကျွန်တော်တတ်ပြီအရဗီကျွန်တော်အသ္ဘာညာလက်သူဝနာသူတို့ရေးတတ်ပြီဖတ်တတ်ပြီတို့နာနေအွမ်မတ်ုန်အူမီယာလူသိနေမဟုတ်တတ်ပြီသူတို့မူတည်ကြည့်လို့ကျွန်တော်လည်းမူတည်ဖြစ်ပြီရှေ့တိုးပြသူတို့တဲ့ပုံပြီးတတ်ပြီအမေရဘုံပါသေးတာသာသနာပညာရှင်ဤတက်တာသိမပြောသေးဘူးအဲဒီသာသနာပညာရှင်ကြီးတွေကအများစုကြီးဟာတချို့မှာသတိဖြိတ်ကိတ်အောင်လည်းမရှိရှိတဲ့လူတွေကသူတို့သတိဖြိတ်ကိုမှားလို့မဖတ်တတ်သေးဘူးကျွန်တော်မှာကျွန်တော်မှာအဲဒီသတိဖြိတ်ကိတ်လည်းရှိအဲ့ဘာတဲ့နားလေလေဘုခါရီကကြီးကြီးကျယ်ကျယ်စကားပြောတယ်ကျွန်တော်ရှင်းရရဲ့ဘုခါရီကတမျက်နာအသာဆုံးတရားသာနာဝရဖတ်ကြတဲ့ရှင်ဖတ်ကြသမားဒါကကျွန်တော်ကသူ့ခိုင်းတယ်ကျွန်တော်ကပြောင်းညာဖတ်ပြမယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့သာနာ၏ဥပဒေနဲ့ခေါ်တယ်။အစ္စလာမ်သာနာ၏အကောင်းကြီးကိုခေါ်တယ်။တပည့်ကသာနာပညာရှင်ကြီးတွေခေါ်တယ်။ကြည့်ခိုင်းပါလေ။အီဒူဖိတ္တမှာတွေ့ရတာကတော့က
ဒါလည်းမကောင်းဘူးဒါပေမဲ့ဤသူအဘွားမှာတွေ့ရင်ဒီသက်တဲ့ဟော်လီဒေးလည်းဖြစ်တယ်ကုဘာနီကလည်းပါသေးဘရော့ဒ်ကတ်စင်းကလည်းရှိသေးအဲ့လိုဆိုတော့အခုကပါတော့ကြားကနိုင်ငံတော်အစိုးရတန်လိုက်ကြလားပါတေဖက်ကပြောမယ်ဒီနေ့လက်မြင်တယ်တဖက်ကမမြင်ဘူးအဲ့တော့ဤပဲနေ့ရက်လုပ်ပြရမလို့ကုဘာနီနေ့ရက်ထားမလို့ဘရော့ဒ်ကတ်စင်းပဲနေ့ရက်သူ့ရက်လုပ်ရမလို့ဆိုတော့နိုင်ငံတော်အစိုးရသာနာရေးဦးစီးဌာနကယင်း35ရက်ကနှစ်ဖက်လုံးပို့ပြီးတော့ပြီးပြီတက်ရက်တယ်။ဒါကြောင့်ကြွားလာရတဲ့မွတ်စလင်တို့ကညာလက်ကိစ္စဟာတာမန်ကိစ္စပါ။အချင်းကြီးညှိကြပါ။ကိုယ်ကိုယ်ကျွန်တော်တို့မွတ်စလင်ရဲ့အချင်းခဲခဲဦးမကလိမ့်နေဂုံးချောခါခါဝင်ခွေးကြကြဓမ္မလို့ပေါင်းပါဘူးဒါကြောင့်ဒီလက်ကိစ္စကိုအကြောင်းပြုပြီးကြတာသူကြဤကိုချင်းချင်းလင်မယားချင်းချင်းသာဖာချင်းချင်းပလီဝေချင်းချင်းမိတ်ဆွေချင်းချင်းခွေးကြအမနာပါပြောကြဒါကြောင့်လက်ကိစ္စအလွယ်လေးပါအဝေးမှာတယောက်ပဲလို့ပါအထွက်မှာ၄ယောက်ပဲလိုပါတယ်တမန်တော်ညကိုရိုတိုင်းကအဲ့ဒါတောကြီးစားကြပါဘာမှမမင်းမင်းနမတ်ပါကလားမုတ်ဖိတ်ပါကလားနာယီယဝဘေလူဘာမင်းမြင်လားမြင်လေဟေးဘီလာအသာထူလိုက်ဒီတော့ကြောက်လာရတဲ့မုစလင်သူတို့ဒီများကိုကုရ်အန်ကျမ်းည40ခု30မှ70အထိကုရ်အန်ကျမ်းကဒေသနာတော်တွေဒီလိုခံမျိုးမှာအထူးဥထိတ်ရွက်ပါသိဖို့ဒီလိုတင်ပြပါသည်အင်မလ်မုမီနီအခွာဘာအကိဟူဘိုင်နာခွိုက်မုစလင်ယေဟိကူဖြစ်ကြတယ်အချင်းချင်းညှိကြပါယာအယ်ဟွလ်လဇီနာအာမန်လာယက်ကာ်ကောမ်မင်ကောမ်အသာအန်ယကူနူမင်ဟွမ်ဟဲမုစလင်ယောက်ျားရင်းအချင်းချင်းမပြောင်းရနဲ့အပြောင်းခံရတဲ့လူကပြောင်းတဲ့လူတွေသာနိုင်တယ်ولا نساء من نساء اذا ان يكن خيرا منهن انيودي ما بيان جاني ابيان لون خاره انيودي ها بيان لون ده انيودي يا تاني ولا تلمزوا انفسكم اتشينجين كاي يبيدي ما سو جاني ولا تنابزوا بالالقاب نام عليه شيء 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 ما سو جاني ومن لم يتق فاولئك هم الظالمون ဘယ်လိုသူဒီဆုံးမပါလျက်ကနေမင်းတို့တူရာနောင်တမရဘူးဆက်လက်ပြီးကဲရင်ပြစ်တယ်ဆုံးချက်ဆက်ကိုကြမယ်ဆိုရင်အဲဒီလူတွေတဲ့ဖိုးလိုက်မရှိတော့ဘူးကုရ်အန်ကဆက်ဆုံးမယာအိဝလဒီနာအာမန်အစ်တနီဘူကသီရမင်အလ္လာဟ်တန်ရမှုကြီးကိုရှောင်ကြအင်နဘောဘန်နီအစ်မွန်အချို့တန်ရမှုကြီးအပြစ်ဖြစ်တယ်ဝလာတဂျတ်တူအပြည့်မရှာကြနဲ့ဝလာယက်တဘဘုကမ္ဘာဝန်နောက်ဝင်အတင်းမပြောကြနဲ့လက်တိတာဖြစ်လာအမလီဆဲလိုက်ကြဖူလိုက်ကြအမနာပါပြောသတင်းဒီလူ့ိတ်ဝလာယက်တဘဘုကမ္ဘာဝန်အတင်းမပြောနဲ့ဘုံမချောနဲ့အယူရီဒူအယူဟစ်ဘူအဟဒကွမ်အန်ယက်လာလဟမအခီမိုက်တန်မိမိရဲ့ကြီးသာသိတော့ကိုကြီးရဲ့ကြီးရဲ့သာသိတော့အဲ့ဒီကိုမိလေအသာကိုမင်းတို့စားရသလားအဲ့ဒီဂုံးပြောတာကိုကြီးရဲ့သာသိတော့ပုတ်တဲ့အသာကိုစားရတယ်ပေါ်ထောတယ်ကိုယ်ကဆက်ဆုံးမယင်းကအင်နာခလတ်နာကွမ်မင်ဇကရင်ဘူအွန်သာဟာငါစူတီငါကမိုင်မန်ဟိုကောင်ကဇီဘာဒီပမိမီရီယာကျွန်တော်မင်းညို့မတရားဟော27မိုင်ရောက်ဟာရူချဲမာရူချဲလည်းရောက်ခိုင်းနေတယ်မင်းညကဂါစီဟာရှင်တရားဟောတာသိကောင်းနေကွာနောက်ကြတော့ဆာလာဇီဘာဒီချဲဟာဒီကောင်ဇီဘာဒီခြေဆိုတာကျွန်တော်ချင်းများတာဒီမဟုတ်ဒီကောင်ဇေရပါဒီဘလောက်တော်တော်ခါလာဇေရပါဒီဇေရပါဒီပဲ
ကိုရငါပြောတယ်ကိစ္စမှာသီလဝါဒီမရှိဘူးသူတိဘိုင်ဘယ်မရှိဘူးယာအိဟွန်နာအင်နာခလတ်နာကွန်မင်ဇာကရမွန်ဖာနီနိုတမျိုးလုံးလူသားလူကြီးတရားလုံးကာဖီမွတ်စလင်မုရှရိအကောင်အဖြူအနဲ့မချလူရောကကြီးတရားလုံးကိုတဖိအေးတမအီတွေနဲ့ငါဖန်ဆင်းတာလားوجعلناكم شعوبا وقبائل لتعارفوا منو ميونوي ميونوي tribes تنقلبنا بابيل لتعارفوا تقولنا دو تشبو كيمو جيمو ثنابو تشوثابو ثنابو كتابو مالبتراكوا متى إن أكرمكم عند الله أتاكم منو تيما ألين ما زون أين جيزون أقوم زونوا ناتما أين جيزون ألين ما زون أتين موي زونوا بيدي ရင်ကျဲတဲ့လူမှလူပေါင်းလိန်မာတဲ့လူမှလူပေါင်းအပြစ်ကင်းတဲ့လူမှလူပေါင်းဒါကြောင့်ကြောက်လာကြတဲ့မွတ်စလင်သူတို့ဒီပေါင်းလို့ခင်ဗျာလက်ကိတာရှင်းရှင်းလေးပါမြင်တာဟာမြင်တာပါမလို့ရမြင်တာမြင်တာပါမော်လမြိုင်ကမြင်တာတကယ်မြင်တာပါမြင်ရတဲ့လက်ကြီးကိုမမြင်ပါဘူးလို့ဘယ်မှမမြင်တာတော့မကောင်းပါလိမ့်ညာပြောင်းလိမ့်ညာအဖြူကိုအမဲလို့လားကြားလို့ပါလေဒါကြောင့်ဒီကုန်းကိုကျွန်တော်ပြောချင်တယ်ကတော့ငါလူမေဟာမေမြင်ကြီးမြင်မမြင်ကြီးလည်းမမြင်ပဲနေလက်ကိုဒီလိုကိုဝါလျာဒီမင်းမင်းတို့ဘာသာနဲ့မင်းတို့တို့ဘာသာနဲ့တို့မင်းတို့ဖတ်တော်နဲ့မင်းတို့ဒုဖတ်တော်နဲ့ဒုမင်းတို့ပလီနဲ့မင်းတို့ဒုပလီနဲ့ဒုမင်းတို့အုပ်စုနဲ့မင်းတို့ဒုအုပ်စုနဲ့ဒုအဲ့တော့မသေးသတဲ့မပုတ်ခတ်သတဲ့ဇကနေရင်သေးခွဲကြပါစို့ဂျိုးနဲ့လဒခွဲကြပါစို့ကိုပါကိုယ်တိုင်ကိုဖတ်တော်နဲ့ကိုအေးအေးသေးသေးနေကြပါစို့လို့မေတ္တာရပ်ပြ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 စို့